ဒီမှာနေရှိမှာဒီမှာဆိုင်နေမှာဘုရားတော်တော်ဆံပြနေပြီဘာပြောနေအေးငါလဲအန်ဟိုနေကတွေ့တယ်အဲကွန်မန့်လေးဟုတ်တယ်အဲ့ဒါဗုဒ္ဓိုင်းလို့ကိုတော်တော်များများပြောနေကြတယ်ဆန်နေရောဆရာဘူးတော့ဘူးတော့နော်လူတိုင်းကဆရာတော်နာမည်ကြီးနေဘူးတော့ဘူးတော့လောက်နေနဲ့စကားစားဘူးတော်တွေဖုံးကြီးနားမလဲနော်တတ်ပါပဲအေးဟိုနေကဖြစ်စင်နေဟုတ်တယ်မလားအဲ့ဒါ အဲ့ဒါစကားစပြစ်တက်သွားနော်ဟုတ်တယ်ကျွန်တော်လဲအဲ့ဒီတည်င်းမှာတော့တွေ့လိုက်ရဒါပေမဲ့သူတို့ဘက်ကတော့ဒီလိုမျိုးပေါ့သူတို့ဘက်ကတော့ဒါ PDF စကူးရနေနော်စကူးရနေအဲ့ညာဒီမြောက်ဒီတရင်ကြီးလိုက်တော့သူတို့ဘိုင်နေအင်းနဲ့ PDF လောက်တာပါပါညာဆိုပြီးတော့သူတို့ဝင်မခံဘူးတိလားကျွန်တော်အဲ့လိုလေးတော့တွေ့လိုက်တယ်အဓိကတော့စစ်တပ်ကညီတဲ့ရင်နှုံးကလေးကမှဒီလိုမျိုးသူတို့ဒီဖြည့်ချင်းနဲ့အကြောင်းအရာတွေကဟိုခိုင်လုံမှုရှိပေါ့နော်ဟိုပြောင်းလဲပြောင်းစားနေတဲ့ဟိုတော့2000ခွန်တန်ကရေးခင်းပေါ့ရှိသွားရအောင်ရေးခင်းမှလည်းကြည့်ပါ
တန်ခါရေခင်းမဖြစ်ခင်ကကိုတို့ဒီရွှေတကုံဖျားငတ်မျက်နာပေါ်မှာလက်တာနားတယ်ပေါ့နော်နောက်သူကဒီဟိုသွေးချောင်းစီးတယ်ဘာညာနဲ့ဆိုပြီးတော့လို့အိမ်မက်တေးဆရာတော်ကြီးရမတ်တော့အဲ့ဒါနဲ့အန်နေအကင်းပြေရွတ်တာပေါ့ဟုတ်အဲ့ဒီအချိန်မှာကုံစိနှုံးနေရလဲဒါကြီးနေလေကြီးနေတဲ့အခါကျတော့ဒီဆရာတော်တွေကနေပြီးတော့အန်နေအကင်းပြေရွတ်မယ်ဆိုပြီးတော့ဟုတ်စူးလေတို့ပါတော့ပေါ့နော်အဲ့ဒီတန်းလေးမှာအန်နေအကင်းပြေရွတ်တာရွတ်တဲ့ဟာကိုကိုတို့ဒီတေးဥဆောင်မင်းသားကြီးပေါ့ကျော်သူကနေပြီးတော့အဲစုလီဖျားပေါ်မှာဒီအန်ရကင်းပြည့်ရွတ်တဲ့ဆရာတော်တွေကိုစွန့်ကတ်တာဩစွန့်ကတ်တဲ့အချိန်မှာဒီရုပ်ရှင်မင်းသားကျော်သူကိုစကားစားဖမ်းတော့တာပေါ့ဖမ်းတော့တာဖမ်းတော့တဲ့ဖမ်းတော့ရမလားဆိုပြီးတော့ဒီစွန့်ကတ်တာကိုကဒီဆရာတော်တွေကိုစွန့်ကတ်တာကိုဘာလို့ဖမ်းရမှာလဲပေါ့နော်အဲ့လိုဖမ်းနေတဲ့အတွက်ကြောင့်ခုနကိုတို့ကြောင်းသားတွေလူငယ်တွေကနေပြီးတော့ဒီတန်ကားတော်တွေကိုဝင်းရံတာပေါ့ဒီပြေးရွတ်တဲ့နောက်မှာလိုက်ဝင်းရံဟုတ်ကဲ့ဟုတ်ဝင်းရံတာနဲ့အဲ့လိုဟိုចောင်းသားရောဆရာတော်တွေရောဆိုအများကြီးခါကြတော့အဲ့မှာစစ်တကတွေဖြိုခွင်းမှုလုပ်တာဩဖြိုခွင်းမှုလုပ်တော့ပထမကိုတို့ဒီထောင်ကနေပြီးတော့အဲထောင်ကြတဲ့កောင်တွေကိုရွေးထုတ်ပြီးတော့စွမ်းအားရှင်လို့ပါတော့ဗောအဲ့လက်ပတ်နီးတွေနဲ့ဒီဆရာတော်တွေကိုအဲ့လိုမျိုးတုတ်တွေနဲ့ဝင်ရိုက်ဩကျွန်တော်လည်းဖက်တော့ဖက်ဘူးတယ်ဆရာအဲ့ဒါတော့ဘလို့စင်လိုက်လဲဆိုညီလေးကကနဟိုဘယ်လိုပြောမလဲပြည်သူချင်းချင်းရံဖြစ်တဲ့တရောင်မျိုးစစ်တကဆင်လိုက်တာဒါပေမဲ့အဲ့ဥစ္စာကိုမနိုင်တော့မနိုင်တော့နောက်ဆုံးကြမှာစစ်တကအကုန်လုံးပြစ်တတ်တာဘုံကြီးတွေပြစ်တတ်အကုန်လုံးပြစ်တတ်တာရဲရဲဆက်ဆက်ပြစ်တတ်တာဒီဘုံကြီးတွေပြစ်တတ်တယ်တချို့ဟိုဒီဆရာတော်တွေရဲ့ရုပ်အလောင်းတွေဆိုရင်ခုနလိုမနိုင်ကောင်းနိုင်ကောင်းကိုလိုခွေးတွေဝက်တွေတေဝါလို့ရှိရင်အဲ့လိုရှောင်းနှောင်းအောင်ဆုံးဆွဲပြီးတော့အဲ့လိုပြစ်တင်တယ်လို့မျိုးအဲ့တန်ဃာတော်တွေရဲ့ရုပ်ကလက်တွေကိုအဲ့လိုမျိုးဟိုကျွန်တော်မူသားတဲ့ကိုတော်ရဲ့ရုပ်ကလက်တွေကိုကားပေါ်တွေပစ်တင်လာဒီတိုင်းအဲတော့ငရေကတော်တော်ရက်ဆက်ခဲ့ရပါတော့ဟိုပစ်တက်တဲ့ခါကျတော့နောက်ဒီအဲ့သတင်းထောက်တွေပေါ့အဲ့အချိန်မှာသတင်းထောက်တွေပါတွေကလည်းခုနလိုမှတ်တမ်းယူပါဝန်ကြီးလေးကဟုတ်ဟုတ်မှတ်တမ်းယူတော့မှတ်မှတ်ရရအဲ့ဂျပန်သတင်းထောက်ပေါ့ဂျပန်သတင်းထောက်ကပစ်တက်ပြတာအဲ့ဒါကိုတော့ကိုတို့ဒီဟိုဒီဟိုအဲ့ဒီရှင်ကကိုကမင်္ဂလာတောင်လေးတက်စကန်ဌာနချုပ်လေးချောင်းနဲ့ကာကွယ်ရေးကိုကဲမှုထားမှာအကြစီရဆိုရှိအဲ့တော့ရှစ်ပေဆလောင်ခက်တယ်ဟိုညီလေးကဟုတ်တယ်ဟုတ်တယ်ရှစ်ပေဆလောင်မှာကြည်နေတဲ့အချိန်မှာသိတယ်မလားအဲ့လိုအဲ့အချိန်မှာကိုလိုဌာနကလူတွေပေါက်ခွဲတာပေါ့ဒီတန်ဃာကိုအဲ့လိုလောက်အောင်မလားတယောက်တစ်ပေါက်နောက်ဆုံးအဲ့ဌာနမှုကအဲ့ရှစ်ပေဆလောင်လေးဖြုတ်သိမ်းသွားပေါ့ဟုတ်ဟုတ်ဒီအကြစီရနေပြီးတော့လွန့်လဲလွန့်ရောတကပါလုံးကတိပေါ်တာဩဒီကောင်လေးရုံမှောင်ပေါ့နော်အေးလေမြန်မာနိုင်ငံကညီလေးကလည်းဗုဒ္ဓဘာသာကိုးကွယ်ရလေဗုဒ္ဓဘာသာကိုးကွယ်တဲ့နိုင်ငံတကယ်ဒီဟန်တန်ဃာတွေကိုတို့ပြတ်တက်တယ်ဆိုတော့တကယ်ဟိုသိရမှာဟာစစ်တပ်ရဲ့လောက်ရကဟိုတားဟိုကဖြစ်တာပေါ့အရန်ရုပ်มาတယ်ပေါ့နော်အဲတုန်းကတော့မမရေလှထင်းဝင်ပေါ့ဟုတ်ဘလို့ရန်ကုန်တိုင်းကြီးလေဟုတ်ပါ
ရန်ကုန်တိုင်းတိုင်းမူကလှထေဝင်တိုင်းမူကလှထေဝင်ဟုတ်ဟုတ်အဲလှထေဝင်ကနေပြောဒီတိုင်းမူဆိုတော့အဲ့မှာမောင်တန်းရွှေကနေပြောလှထေဝင်ကိုတရေပို့နေပြီးတော့ခေါ်တာဟုတ်နေပြီးတော့ခေါ်တဲ့အချိန်မှာဒီလှထေဝင်ဒီတန်ဃာလေးကိုမထိန်နိုင်ဘူးလားပေါ့နော်ထိန်နိုင်ဆိုတရေပို့ခေါ်တော့လှထေဝင်သွားတာပေါ့အဲ့အချိန်မှာကိုရောမင်္ဂလာတော်လေးတက်စကန်ဌာနချုပ်ကဒီဌာနချုပ်မူလို့ပါတော့လည်းဟာလှထေဝင်ကတော့ရှင်နေမကောင်းတော့ဘူးပြုတ်တော့မယ်ပေါ့နော်ဖြစ်ရှင်တော်ညီလေးကဒီတန်ဃာလေးကိုပြစ်တတ်တဲ့အတွက်ကြောင့်ကိုယ်တို့မန္တလေးတို့တခြားမြို့တွေကဆရာတော်တွေကလည်းမိရထားနဲ့အလုံးရင်းနဲ့ကိုရှိတတ်တာဒါတော့မကြည့်နဲ့ဘူးလေအင်းဘောတတ်တာတတ်တာဘယ်လောက်ထိတတ်လဲဆိုညီလေးကတချို့ဟိုဒီရုပ်ကလက်တွေကိုပြန်မကောက်နိုင်တော့ပဇွန်တောင်ချောင်းထဲနေမှာဒီတိုင်းသင်္ကန်းနေနဲ့ဟိုတေဆုံးနေရပါတော့တေဆုံးလာရက်ကြာလာတာဒီဟိုလောင်းတွေကိုမကောက်နိုင်တော့ရက်ကြာလာနောက်ပိုင်းပတ်ဝန်းကျင်တွေဘာတို့ကညီလေးကလည်းပုတ်ပွားပုတ်ပါအနားနေမခံနိုင်အဲနောက်ပိုင်းသူကဒီလိုတက်ဖြတ်ရုံနေမကဘူးနောက်ဒီအဲဖုံးချောင်းလေးကိုစားပါနှစ်ယောက်စီထောင်လမ်းမို့လွတ်ထားတာအဲ့လိုလဲရှိတယ်လွတ်ထားတာလွတ်ထားပြီးတော့သူကခုနလိုဘယ်ဖုံးချောင်းကတော့ဆန္ဒဟိုပါဘောခုနလိုပြည့်ရွတ်ပြန်လာတာတော့ဘာလို့ဖြစ်ပြီဆိုရင်ဘယ်ဖုံးချောင်းကတော့ဘယ်နှစ်ယောက်ဘယ်နှစ်ပါးဘယ်သူတွေပါတယ်ဆိုတော့မှတ်တမ်းနေယူထားတာစားပါအဲ့ဒါကိုညဆရာတော်ရရတဲ့တဏီကုံလေးမနေ့6နာရီကနေပြန်ညနေ6နာရီထိအဲ့လိုမျိုးမတရားပြီပြေးရွတ်တော့ပြင်မှန်းနေတကယ်နှစ်နှစ်ဆက်ဆက်ဟိုလူဆိုရင်တော့လူလိုပြောမှဆိုတော့အိတ်နေပေါ့ကွာအင်းမောင်းချိန်ချိန်တာဟုတ်အင်းချိန်နေတာပေါ့ဘုန်းကြီးလို့ဆိုတော့နှစ်နှစ်ဆက်ဆက်အိတ်နေတဲ့ချိန်မှာပဲညတနာကြီးနှစ်နာကြီးမှာစစ်တကဒီဖုံးချောင်းတွေဝင်စီးတာဟောစစ်ဖက်တွေနဲ့တင်ငန်းတော်မလျှောက်ခိုင်းမှန်းနဲ့စစ်ဖက်တွေနဲ့အဲ့တင်ငန်းနေနဲ့ညနာနေကန်လာဟောတချို့ကိုတော်တွေဆိုဒင်နေနဲ့ခေါင်းတွေထူသွေးတွေဟောဖြစ်ပြီးရှုပ်ကားပေါ့တယ်မြိတ်ဖုံးချောင်းတစ်ချောင်းတစ်ချောင်းချင်းလိုက်ဝင်စီးတာစီးတော့အဲ့တော့ကိုရောမင်္ဂလာတော်လေးတက်စကန်ဌာနချုပ်ကတော့ဗိုလ်ချုပ်စင်ရောပေါ့ဟုတ်ဗိုလ်ချုပ်စင်ရောနေပြီးတော့ကိုရောဒီအဲတက်ဘေးမှာအနမ်းပင်ဖုံးချောင်းနဲ့ရွှေဥမင်ဖုံးချောင်းဆိုကြည့်ရပေါ့နော်အဲဒီနေ့ကတော့အနမ်းပင်ဖုံးချောင်းဝင်စီးမှာဆိုတော့အဲ့ information ကိုဗိုလ်ချုပ်စင်ရောသွားပေးခိုင်းလိုက်ပြီးဖုံးချောင်းရတာဟုတ်တချို့တွေတော့လွတ်သွားပေါ့အဲ့လောက်ထိကိုဟိုရန်ရုပ်မှာခဲ့တာပေါ့လုတ်ခဲ့ပါတော့သူတို့ကဟိုဆိုလိုချင်တာကြီးလေးကဒီစစ်တကအဲတန်ဃာတွေအပေါ်မှာလိုအပ်မယ်ဆိုရင်တော့ခုနကတော့မျိုးပါတာတာနာကပဲဆောင်ကြောင်းကြီးမာတာမဘာတာဘာညာနဲ့ဆိုပြီးတော့အဲ့လိုဟိုအတုံးချတယ်အတုံးချပါတော့အတုံးချဖို့မလိုအပ်ဘူးဆိုလို့ရှိရင်တော့ခုနကတန်ဃာနာယကတွေပါရင်နားမလည်ဘူးအဲ့ချိန်မှာခုနကဟိုစကားဟိုပါပြစ်သွားလို့လာထင်းဝင်းကိုသွားတရင်နေပြီးတော့တန်းရွှေရဲ့တရင်သွားပို့တဲ့ခါကျတော့ကိုတော့ပြုတ်ပဲလို့တော့ထင်ကြတာမပြုတ်ပြုတ်ပဲနဲ့သူကရာတို့တော့တို့ပါသေးဘိုးချုပ်ဘိုးချုပ်ဘုံမှုချုပ်ကနေဘိုးချုပ်ဖြစ်သွားလာထင်းဝင်းကဖြစ်သွားတော့ဟာဘာကြောင့်ဖြစ်တာလဲနောက်ဘယ်ဟုတ်မလဲနောက်ကျမှဒီလာထင်းဝင်းကတန်ကားနာယကကိုသွားလျှောက်တဲ့ဗီဒီယိုဖိုင်အနောက်ကျမှတက်လာဩတန်ကားနာယကဆရာတော်တွေကိုရှင်ပြရပါတော့ဓမ္မဆက်နဲ့ဆုံးမပေးပါဓမ္မဆက်နဲ့ဆုံးမလို့မရဘူးဆိုရင်တပည့်တော်တို့ကအာနာဇက်နဲ့ဆုံးမပါမယ်ဆိုပြီးတော့အဲ့လိုရှောက်ပြန်လာတန်ခါနိုင်ရကရှောက်ပြန်တဲ့အခါကျတော့ဒီတန်ခါနိုင်ရကလည်းဘုနာလို့ဟိုအာနာဇက်နဲ့ပဲဟိုဖြစ်ပါဆိုတော့အဲ့ဒီတန်ခါနိုင်ရကကိုတုံးချကျင်တာအဲ့တန်ခါနိုင်ရကဟိုဆရာတော်ကပဲခုနလိုတိရမလားဟိုအာနာဇက်နဲ့ဆုံးမခိုင်းလို့ဆုံးမရတယ်ဆိုတော့ပုံစံမျိုးလှထင်းဝင်းကတုံးချသွားတာဒါဟိုတန်ခါနိုင်ရကတကယ်ဆရာတော်ကြီးကိုတကယ်တော့အတုံးချသွားပါတော့အာအဲ့တော့ကျွန်တော်လည်းကြားမိတယ်ဆရာတိလားအဲ့တို့ကကျွန်တော်ဆော့ဆော့ဆားလိုက်တယ်လို့ပေါ့ဟိုဘိုးတော်မပြောနဲ့ဖုံးကြီးတွေအောင်လုတ်တယ်ဆိုတော့လေအဲ့နှုံးကဆရာဆော့ဆော့ပြောတဲ့ဒီဖုံးကြောင်းတွေဝင်စင်းနေတာလေအဲ့နှုံးကတို့ကဘယ်လိုသတင်းလွှင့်လဲဆိုတော့ကျွန်တော်တို့ကအဲ့ထက်မှာအဲ့တော့တက်ထဲမှာပဲရှိသေးရအောင်ဟုတ်တယ်တက်ဘယ်လိုပြောလဲဆိုတော့ဖုံးကြောင်းတွေမှာတဲ့အင်းမိမထမိန်တို့အတွင်းကန်တို့တွေ့လို့တဲ့သူအဲ့လိုမျိုးပြောပြီးဝင်စင်းနေတာတဲ့ဒါကျွန်တော်တစ်ချက်ပေါ့နော်နောက်တစ်ခုကကြာအဲ့ဒီ2000လောက်ဆိုရင်လည်းဟုတ်မဟုတ်တော့ကျွန်တော်မသိဘူးပေါ့နော်ကျွန်တော်အဲ့တော့ငယ်သေးတယ်ငယ်သေးရဆိုတော့ဒါဆိုကိုယ်တိုင်ပေါဝင်ငယ်ကူတဲ့သူတွေဆိုအလိညာမှန်သိမှာပေါ့နော်ဖုံးကြီးကတဲ့စတင်ကိုင်းကန်ပြီးတော့လမ်းမမှာထိုင်နေလို့အဲ့မှာငါတို့ကပြည်ရတာအဲ့တော့ကျွန်မမက်ရကျွန်တော်ဆရာပြောဦးရယ်အစစ်တက်ကပဲနော်အဲ့ဒီတော့တန်တန်းကာလာပဲရှိသေးတယ်အဲ့ပါရအဲ့တော့ငါတို့တက်မလာပဲလုတ်ခဲ့ရအဲ့တော့ယုံတာပေါ့သိရမလားနောက်မှဖြစ်ရမှန်နေပေါ်တာပေါ့နော်အပြီးတော့အဲတုန်းကတော့တို့ကဒီလောက်ထိလောက်ခဲ့တာဗောနော်အခုဒီဆရာတော်ဆိုလို့ရှင်လဲကျွန်တော်ပြန်တွေးမိတာဗောနော်အခုဒီဝန်ခံထားတယ်လို့တွေးလိုက်ရတယ်ဒါမြန်မာနောင်ကတင်ထားတယ်ဗောနော်အဲဝန်ခံသွားတယ်ဗောနော်အရှင်များတို့မှမသိလို့ပြစ်လိုက်ရတာပါဗောနော်ဒီလိုမျိုးပြောခဲ့တော့ဆရာကျွန်တော်ဘာတွေးမိလဲဒီလားတို့လေ
ဟိုအဖွဲ့အစည်းအကြီးတစ်ခုဖြစ်ပြီးတော့လေသူတို့ဝန်မခံတတ်တဲ့စိတ်ဓာတ်ကိုကျွန်တော်တွေးလိုက်ရတယ်လားဒါပေါ့ဘာဖြစ်လို့လဲဆိုတော့သူတို့ည7:00နာရီသတင်းလဲကျွန်တော်ကြည့်လိုက်ရတယ်ကြည့်လိုက်ရတော့ဒါ PDF ကလှုပ်သွား PDF နဲ့အဝေးကြီးဗျာ PDF ကတကယ်လို့အနာနည်းရင်ဆိုရင်တော့မှလူအုပ်ကြီးလူများလို့ပြည်သူတွေများလို့ဖျက်လိုက်ရတဲ့မစ်ရှင်တွေတော့အများကြီးအဲ့တော့ဆရာသူတို့ကသူတို့လုတ်ခဲ့တဲ့အရာတွေဝေမခံခြင်းတဲ့သဘောမှရှိတယ်ပေါ့နော်။ဘာလို့လဲဆိုတော့အဲ့ကျွန်တော်ရှင်းပြပြောသလိုပဲကျုပ်တန်ကြီးထွက်လာတယ် PDF လုတ်တာပါဒီလိုမျိုးရဲ့အလိညာရေပေါ့နော်။ဟို PDF နဲ့ဗျာဒီတရားဥလီစိတ်ဆိုတာဒါရိုးရိုးလေးတွေးလို့ရပါတယ်။ဥမာအရင်ဆုံးပြောမယ်ဆိုရင်ပေါ့နော်။ဥမာ short တိုင်းတုံးနဲ့ပြစ်တယ်ဆိုရင်တော့လည်းလက်ခံလို့ရသေးတယ်ဆရာဟုတ်တယ်မလား။အာဒါကြည်စံတထောင်ပေါ့နော်ဒါအမှန်တမ်းပြောရင်ဒါဆရာတို့ကြီးပြန်လုံတော်မူသားဆိုတာဒါကြည်စံကြောင်းပေါ့နော်။ကြည်စံဆိုရင်ဒါတက်အဟိုပါပေါ့နော်ဒီငဇွန်မျိုးနယ်ထဲမှာဖြစ်တာပါနော်အဲ့နေရာကစစ်တပ်ရှိလား PDF ရှိလားဒါအကုန်သိနေရပဲဒေတာကန်တွေကိုယ်တိုင်လည်းပြောတယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးကျွန်တော်နောက်တစ်ခုနားမရှင်းတာလေမဘာသာအဖွဲ့တွေဘာလို့အသက်မထွက်တာလဲပေါ့ပောက်ကူတို့ဝါတဝါတို့ပေါ့နော်အဲ့ဒါတော့ညီလေးရဲ့ဒီဟိုစစ်တပ်ရဲ့ lobby ပေါ့ဒီမဘာသာတို့ခုနကတော့မျိုးဘာသာသန္တနာစောင့်ချောက်ရေးတို့ဘာညာတာကြရတာစစ်တပ်ရဲ့ဟိုခုနကတော့လက်ပါစီတွေပါပဲနော်အဲ့ဒါကြောင့်လည်းငြိမ်းနေတာပေါ့သူတို့ကလည်းအတန်မထွက်ဘူးပေါ့နော်အဲနောက်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့သူအမှန်အလုံးပိတ်ထားတိုင်းပြစ်ခွင့်ရှိတယ်ဆိုတော့သူကတရားဝင်လိုင်စင်ထုတ်ပေးထားလားပေါ့ဒါကြီးကသတိဘယ်လိုပဲဖြစ်ဖြစ်ကြီးလေပြည်သူခေါင်းကြီးမဟုတ်ဘူးကဲပြည်သူဆိုရင်ရောသူအဲ့လိုပြစ်ခွင့်ရှိမလားပြစ်ခွင့်ရှိတာနော်ဒါကတော့ကြီးလေးကလည်းဟိုအကြောင်းပြချက်ခိုင်လုံတဲ့ဥစ္စာမျိုးမဟုတ်ဘူးပေါ့နော်ပြီးဆိုလေဒါပြောတာပါဟုတ်တယ်အဲပြီးတော့သူကဒီဆရာတော်ကြီးဆိုလို့ရှိရင်ဒါဆရာတော်နှစ်ပါးပေါ့နော်ဆရာတော်နှစ်ပါးနောက်ဟိုတကာပေါ့နော်တကာတယောက်ပါမယ်ပေါ့ကာလမပေါ့အဲရန်ကုန်ဒါမင်္ဂလာတော်ကဆရာတော်ရဲ့အခုဒါပဲခူးကဆရာတော်ပေါ့နော်အဲဆရာတော်နှစ်ပါးဒီမန္တလေးကိုသွားကြတာပေါ့နော်မန္တလေးအစည်းအဝေးကိုသွားကြတယ်သွားကြတဲ့အချိန်မှာဆရာတော်နှစ်ပါးနဲ့တကာတယောက်ရှိမှကားမောင်းတဲ့ဒရိုင်ဘာပေါ့နော်အဲ့ဒီမှာဒါအခုဒါပဲခူးဆရာတော်ဆိုလို့ရှိရင်ဒါပြန်လည်တော်မူသွားရပေါ့နော်ရုပ်ရှိပြန်လည်တော်မူသွားအဲ့ဒီမှာတတိထားမိရလေးတစ်ခုပေါ့နော်ตะซอนละ19ရက်နေ့ကပြန်လွန်တော်မူသွားတယ်။ဟုတ်။ซอนละ20ရက်နေ့ကျတော့ဒီဆရာတော်ရဲ့အကြောင်းပြန်ပြီးတော့ပင့်ဆောင်လာပါတော့။ပင့်ဆောင်တဲ့အချိန်မှာစစ်တပ်ကသူ့ကားကြီးတွေနဲ့ထိတ်ဆုံးရနေပြီးတော့ဟိုကလောက်တာတွေ့လာရတယ်။အဲ့မှာကျွန်တော်ကဘာကိုဘာတတိထားမိလဲဆိုတော့အဒီဘဲတွေကဒီလူတွေကပေါ့နော်။သူကအတုံးမှချခြင်းသေးတာ။မှန်တယ်။သူအတုံးမှချခြင်းသေးတော့သူကစစ်တပ်တွေရောအရာရှိတွေရောကဖုံးချောင်းနဲ့ဝင်လာရတယ်။အတုံးချခြင်းတာမဟုတ်ကြီးလေ။အတုံးကိုချတာကွာ။ဟုတ်ကဲ့တည့်ရမှာ။အတုံးချတာပေါ့။ဟုတ်။သူတို့ဒီအရာရှိဘိုင်းတွေကဖုံးချောင်းနဲ့ဝင်လာ။ဥပမာကျွန်တော်သာကိုရင်လေးပေါ့နော်။ကိုရင်လေးကြီးလေအမတန်းစီလက်အုပ်ရှိနေတာတွေ့ရတယ်။ကျွန်တော်သာကိုရင်လေးဆိုရင်ဥပမာဒါဩကျွန်တော်စိတ်ထဲမှာတွေ့မိပါမယ်။ဩစစ်တပ်ကငါတို့ဆရာတော်ကြီးကိုရုပ်ကလက်ကိုပါပြန်ပြီးပစ်လာတယ်။လောက်တာ PDF ကြောင့်ဆိုပြီးတော့သူတို့ဒီလိုအကွက်တွေသူတို့တုံးသွားတယ်ပေါ့နော်။ဟုတ်တယ်။အဲ့လိုမျိုးအကြောင်းအရာတခုလည်းတွေးမိတယ်လို့နောက်ဆုံးအရာတခုကလေဒီနိုင်ငံရေးထဲမှာဘယ်သူမှမလွတ်နိုင်ဘူးလို့ကျွန်တော်တွေးမိတယ်။ဒါအခုဒီဆရာတော်ကြီးဆိုလို့ရှိရင်နိုင်ငံရေးဘာမှမလွတ်ဘူး။သူကသူဒါဖရာတရားသူကသူစာချတယ်ပေါ့နော်။ဒါပဲလုပ်နေတဲ့ဆရာတော်ကြီးတော့မလွတ်ဘူး။ဒါတိုင်းပြည်ကတိုင်းပြည်တခုမှာနိုင်ငံရေးမတည်ငြိမ်ဘယ်အလွှာတန်းစားမှမလွတ်ဘူးဆိုတော့ကျွန်တော်တွေးလိုက်ရတယ်။ရှေ့မှာဆိုလို့ရှိရင်ဗာလေဒါရွှေကုံတွေဟုတ်တယ်ဟုတ်တယ်เนาะပြီးလို့ရှိရင်ပထမဆုံးတော့အာဏာသိမ်းပြီးတော့ဒါနိုင်ငံရေးအဖွဲ့အစည်းပေါ့เนาะနောက်ပိုင်းမှာတဖြည်းဖြည်းနဲ့လူစုလူတန်းစားမရွေးအကုန်ထိလာတာလေးကျွန်တော်တွေ့ရတယ်ပေါ့เนาะအိန္ဒိယနိုင်ငံတွေပြေးကြရတယ်ဒါပြည်သူတွေအခုနောက်ဆုံးဒါဆရာတော်ကြီးပါလာပြီဘာသူမှမလွတ်တော့ဟုတ်တယ်အဲ့လိုမျိုးပေါ့နောက်ဆုံးကြံခဲ့မှာဆိုရင်ကျွန်တော်ထင်တယ်ဟိုကျွန်တော်ဒီဖေယားလက်ထက်ကဒါဒေဝဒန်းနဲ့အစာတသက်ကြံခဲ့တယ်လို့ပဲမင်းအောင်နိုင်လည်းတီတကူလောက်ပဲကြံခဲ့လောက်တယ်သူဆက်တက်ကတော့ညီလေးဟိုဘလိုပြောရမလဲအဲသူမင်းအောင်လိုက်လို့ခွဲတယ်ရတော့သူတို့အာနာတီမြဲပဲတီမြဲဖို့ဆိုရင်ခုနလိုလူဖြူလူမဲမခွဲချာဘူးခွဲချာပါတော့လို့ရင်တော့တုံးမယ်မလို့ရင်တော့ရှင်းပြမှာပဲပေါ့ဒါစစ်တပ်ရဲ့လှုပ်ထုံးလုပ်ပြီးပဲပေါ့ဆိုတော့ဘိုးတော့လည်းမကဲနိုင်တော့ခွဲနိုင်တော့